လက်ရှိအချိန်ထိနိုင်ငံဝင်နယ်လောကမှာကျိုးနီစနစ်ခိုင်မာအားကောင်းနေစေဖြစ်တယ်လို့တွန်တင်းမြို့နယ်ပြည်သူ့လွတ်တော်ကိုယ်စားလှယ်ဦးမြင့်လွင်ကပြောပါရယ်။ နိုဝင်ဘာ10ရက်နေ့ကကျင်းပတဲ့ပြည်သူ့လွတ်တော်မှာဦးမြင့်လွင်ကနိုင်ငံဝင်နဲ့ရန်တရာအတွင်းကျိုးနီစနစ်ရှင်းချရေးနဲ့ပတ်သက်ပြီးမြို့သူ့ဆောင်ရွက်နေတယ်ဆိုတဲ့မိကုံမီမြင့်ရမှာအဲ့ဒီလိုထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်။ကျွန်တော်အတွက်အတွေ့အကြုံရတာတော်တော်ဥစဉ်တရားအတွေ့အကြုံရတာ။ဝန်ထမ်းတွေကြားထဲမှာကျိုးနီစနစ်ကဦးချိန်ကြီးအားကောင်းနေစေပါ။အချို့သုံးဝန်ထမ
ဒါပြင်ဌာနဆိုင်ရာတချို့မှာကျုံးနေစနစ်ကြောင့်လုပ်ငန်းကျန်းကျာမှုတွေဟာနှစ်နဲ့ချီကြာမြင့်နေပြီးအဲ့လိုကျန်းကျာမှုတွေကြောင့်ပြည်သူလူထုကစိတ်ပျက်နေတဲ့အတွက်အစိုးရရဲ့ပုံရိပ်ကိုထိခိုက်စေတယ်လို့လည်းဦးမြင့်လွင်ကဆိုပါတယ်။ဦးမြင့်လွင်ရဲ့မိကုန်းနဲ့ပတ်သက်ပြီးပြည်သူစုရာဇဝတ်အဖွဲ့ဥက္ကဋ္ဌဒေါက်တာဦးဝင်းသိန်းကဖြေကြားရမှာ ဝင်းနှင်းအစင်းစင်းရဲ့တာဝန်နဲ့လုပ်ပိုင်ခွင့်တွေကိုတည်တည်ကြကြတတ်မှတ်ဆောင်ရွက်ထားပြီးရှာရူးအစင်းလိုက်လေ့ကျင့်သင်ကြားပေးလျက်ရှိကအလွဲသုံးစားပြုလုပ်ပါကလည်းအရေးယူဆောင်ရွက်လျက်ရှိကြောင်းဒါပြင်ဘဟုဝင်းနှင်းတက္ကသိုလ်မှာရှာရူးအစင်းလိုက်တင်နှင်းတွေဖွင့်လှစ်ခါပြည်သူဝင်ဆောင်မှုလုပ်ငန်းတွေကိုဖြည့်ဆည်းပေးနိုင်မှုဆောင်ရွက်နေရလို့ပြောပါရယ်ပြည်သူရှာရူးဝန်အဖွဲ